मैंने ब्लू सॉन्ग मिला सोमवार मैंने वो खुलो ये तो जी खोला यार है कैसा पामा ये जी अरे नहीं ओ नहीं हेरा हेरो हा हेरो ओ ये मैं जी नहीं आया मेरी ओ मैं खुली गा मैंने वाले ना अरे ओ ये मैं जी हूँ सुरा गा बोल जाना ये जी दे नो कहना ये जी जो ली ये प्यार में गा दी तगा प्यार लोची पामा ये मैं जी हूँ सुरा अच्छा बानी लोग ने गा नि� อะดูดูเว้ยดีๆๆมาตะจี้ตะจี้เปียวมาโซแล้วซาวซีซีดาดีๆย่อมมาบาบาเปียวมามันดีเป็นน่ะกูกูเว้ยเลยจองไปโหลโหลตีโหลโหลไม่เล่าหรอกเมียเปียวน่ะกูจ่าเลยอ๋อเปียวป่ะสิกัวบ้ามายีไม่จริงหุบเด้แม่เนี่ยตะจี้เปียวน่ะหมั่นเนี่ยหุบเด้ไม่รู้ว่าซะดิไปอ่ะถ้าส่งกันแล้วก็ตะกองโหลตะจี้หน้ามันนี่กะพ้าอย่ามาเนี่ยอนิสาฉ่องเปียวบ่าวไม่รู้สึกอะไรไปดิ ဟုတ်တယ်မင်းနဲ့ကြီးပြောတာမှန်တယ်ဟုတ်တယ်အော်ခဏခဏနေမင်းတို့မိရပါနဲ့တန်အရန်ထောက်မခံနဲ့မင်းတို့မနစ်ကတော့ဟိုအရက်ပြက်ဆက်ကတာကတောင်းနေဖြစ်ကြတယ်ကွာမင်းသမီးရတယ်တော်တော်စိတ်ဆိုးလို့ငါ့မှာမနေ့ချော့လိုက်ပဲပဲတဲ့နိုင်လဲအတူတူတူရောက်ဟောတူရောက်ဘာတူရောက်ဘာတော့ပြတ်ကကကကကနေတော့တူတူတူဝင်လာတာပြပြပြဟောပြပြပြတာအော်ကျွန်တော်ဝင်လာတယ်လဲစဉ်းစားကြည့်ဦးတကြီးဒီကောင်
ရှင်းရင်နေတယ်သူပြောနေတာမမင်းသမီးနဲ့တွဲတွဲတော့ဒီရင်ခုံတော့တကားလေးထစ်ထစ်ကြည့်ရအစားလည်းမထစ်တာအော်သူထစ်တာဘာလားအေးမကြည့်ဘူးဟုတ်တယ်မှန်တယ်တကြီးပြောတာမှန်တယ်ဟုတ်တယ်ဒီလိုကွာမင်းကလည်းမင်းမဲ့မင်းဝင်ပြီးတော့မင်းပြောရမှာကောင်းမလေးနဲ့မင်းသမီးနဲ့စကားပြောရမှာတုံးနဲ့တော့မကြောက်ဘူးမအားလုံးငယ်တော့ဆိုလို့ရှိရင်မင်းအိုက်ခမ်းပြောကပိုင်မပိုင်မင်းပြောရမှာအချစ်ချစ်ချစ်တိုင်းချစ်တာချစ်လေချစ်လေချစ်မပြေချစ်မင်းတနာဝင်ရောက်လာမှာကိုယ့်ရနဲ့တိစေးမရှိကိုယ့်ရနှလုံးသားကိုအမုန်းတာနဲ့မခွဲပါနဲ့ကလေးရဒါလေးပြောရမှာလေမပြောတော့တယ်ဒါပဲပြီးပြီးမှမပြီးသေးတာဝင်ဝင်လာမင်းအချစ်အချစ်ချစ်တိုင်းချစ်ကိုမင်း3မိနစ်လောက်ကြာတယ်လေအော်3မိနစ်ကြာတာဘာမှရေးမကြည့်ဟုတ်တယ်မှန်တယ်ကြီးပြောတာမှန်တယ်ဟုတ်တယ်အော်ဒီသူကလည်းသူတော့ဟောဟောအဲ့ဒါနဲ့ထားပါဦးမာပါကြည့်လူကြီးဖြစ်တာဒီကောင်ကြီးမဲပေးလို့ထားလိုက်ပါကွာအဲ့ကိစ္စဘာမှရေးမကြည့်ပြန်မယ်ဗျာအာနေရောဒီကျွန်တော်စိတ်မရှိတော့ဘူးနော်နေရောနေရောအေးအေးအဲ့ဖြစ်တာဘယ်လိုဖြစ်တာငါပြောအောင်ဘယ်ဘယ်လိုဖြစ်ဖြစ်ရမှာဒီဒီဒီလိုတတကြီးရအဲ့ချစ်ကိုကိုလေကိုကိုလေကိုကိုလာလာတွေ့ရနော်အော်ကိုရဲ့လာတွေ့လို့ပဲရောက်နေပြီလေကိုကိုပြပြောလုံးလုံးပါပါပြောရမမနာတော့မသိဘူးကိုကိုမိုးမိုးမိုးဆောင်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 းနေတယ်ကြာကြာပြီးမိုးမိုးရဲ့ဘုံပါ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 လို့အံ့အံ့ကြကြကြနေနော်မမူတတတတတတဖြစ်တဲ့အကြောင်းလေးကိုပြောပြပြပြောပြချင်တာမမူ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 မင်းစင်မမူမင်းစင်နနနမဲလည်းရှင်းရှင်းရှင်းလိုက်တာနနနနမရှိလို့ရှိရင်လည်းမို့တလုံးပဲခေါ့။မို့တလုံးနဲ့တော့ချစ်နေတယ်။ဘာနနနမဲတက်တက်ဝဲဝဲပေးလို့မရဘူးလား။ဟောနမရတဝက်ပဲပေးလို့ရမလား။တက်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 တလုံးပဲခေါ်ကြည့်မလား။အဲ့ဒါဆိုမမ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 မ
ကဲအရင်နေ့ကထထထက်အအခုကအင်္ဂလိပ်လိုပျောက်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 ပျောင်းဖြစ်ကြည်လားဟုတ်မမိုးနဲ့တွေ့ကိုတတခုခုလောက်ချင်နေမိုးပါပါလို့ချင်တယ်မမိုးတေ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 းဖြစ်တဲ့အကြောင်းလေးကကကပြားလေးနဲ့တင်းတင်းတင်းသားကျင်တာအOh, oh, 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 oh,ပကပကကြာလေးလေးနဲ့တတတန်တတတတနကလေးနဲ့ဆိုတဲ့တချင်းလေးစူစူပြနနနားထောင်လို့နားထောင်စူစူပြအစပါဟောအစတော့မသိဘူးလားအော်အော်ရှေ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 ညင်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 ဒီညနေကနေတော့မတက်တော့ဘူးကျမဘယ်ချိန်ရေသွားခတ်ရမှာလဲဟောမိုးမိုးပါလေမလို့မလို့လို့ပါနဲ့အိုအိုကေနှလုံးပြုတ်ပြုတ်ပြုတ်လာတယ်ကျင်ကျွေးမယ်ဆူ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 ပြတာနာနာနာထောင်ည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 နေမမိုးဆိုလဲဆိုလိုက်ပါတော့မမမနောက်မနောက်တမနဲ့ဆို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 ပြမယ်ညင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 ်ဘာဘာဘုံညက်နေရလဲဘာဘာဘာလဲဘာညက်နေရလဲဒီဒီမှာပြပြတက်ကနေဘာဘုံဝင်လောက်တာတရားမလွန်လာနဲ့ပပတပပတရားမစားရဂရိခံမိသားတယောက်ကို3မိနစ်ပဲမြေ3မိနစ်ပဲခံမေး3မိနစ်ပြည့်ပြီတော့ငါကတွဲမယ်တော့3မိနစ်တော့နေနေမင်းလားနေမင်းဘာလဲမသိဘူးလားမပြောတော့ပြည့်ပြီငါကကွဲဦးမယ်တနေနေနေတော့ဒီမှာပြပြတက်ကနေမြေစက်ကပြဖြစ်နေတာများနေတယ်တတတတချက်တာလခိုရတတတတချက်ပဲလခိုရမဖြစ်တဲ့အတီးပဲနေတော့ပြည့်ပြီတော့နေနေနေတော့မပြောဘူးမပြောဘူးတော့မသိဘူးမင်းမင်းသမီးနဲ့ငါကွဲဦးမယ်လို့ပြောနေတာနော်နော်နော်မပြောဒီမှာပြပြတက်ကနေမပြီးတော့ဟာမင်းပြီးငါလည်းကောက်ဦးမယ်လေကကကဆောက်လေတချင်းဩဩဩဩပြပြပြောလာမှာဘာဖြစ်လဲတချင်းဆုံးတော့ဆုံးဆုံးပါပြမပြပြမာဒီဒီကဒီပါဆက်နဲ့ဒီဖြစ်ပုံမျိုးနဲ့ဆိုလို့ရှိရင်ညစကတော့ငိုနေပြီဒီတခါပြီးမှာမဟုတ်ဘူးဖေးတက်တယ်အားနာမေးမပြောနဲ့တော့မတွဲနဲ့တော့မင်းရုပ်ကလည်းမလားစကားပြောတာကြတော့လည်းထင်မထင်ပါနဲ့ဒီလိုရုပ်မျိုးဒီလိုစကားတော့လည်းရှိတယ်ပုံမျိုးမှာမင်းသားဖြစ်နေတာအချစ်မှာစကားတစ်ချစ်တာပဲမရှိဘူးလားမဒလာမပြောဘူးငါမထစ်ကုန်ပြီတဲ့ပေါ့မင်းတရားမလို့လားတော့ငါစိတ်မရှိဘူးတော့ငါကြောင့်မင်းသိတယ်ကောအေးရမပပါလေဟေးအောက်ကနေကြည်နေတာအကောင်းမဟုတ်ဘူးမင်းတို့ဂဲနဲ့ထုံလို့ဂဲလိုက်ရှာနေတာအရှိန်အထူးမင်းတို့ပေါက်လို့ကောက်သွားလို့ဂဲတွေမရှိတော့လို့လူကိုယ်တိုင်တက်လာတာတော်ပြီဒီ3မိနစ်ပဲရမလို့ပြောခဲ့တော့တော်တော်3မိနစ်မပပါလာလာလာပြောမနေနဲ့ငါစိတ်မရှိဘူးတော့မပပါပါတော့ဒီမှာပြပြတက်ကနေမနေမစိဘူးပြတ်တက်မစိဘူးပြပြတက်ကနေမနေစိဘူးပြတ်တက်မစိဘူးတွေ့လားအဲ့လိုဖြစ်တာလေတကြီးရတယ်မင်းရလေဟုတ်တာပဲလေကွာမင်းပြောရမယ်စကားကဘာမှအရေးမကြီးဘူးဟုတ်တယ်မှန်တယ်ဟုတ်မင်းကြီးတော့ကြီးမှန်တယ်တကြီးဟုတ်တယ်သူတို့ပြောပါစေမင်းရလေသူတို့ပြောတာမှငါနားထဲမှာနှဝင်ချိုးတာမင်းရလေစိတ်ရှည်စမ်းပါဟောပါပြီတူလည်းဘာထူးတို့ပါလေဘာဖြစ်လို့ဘာပါတို့တူစိတ်မရှည်ဘူးလေဟုတ်တယ်လေငါစားတဲ့စိတ်မရှည်ဘူးလေစိတ်မရှည်လို့သူ့ကိုပြတ်တဲ့မှာတူအခမ်းမဲ့ထားပါသလိုဟုတ်တယ်လေငါအိတ်ခမ်းမဲ့နေတာပဲတနက်မှန်တဲ့အခမ်းထားတာ
တနမိုင်ဒီကောင်တန်းတေးတန်းတေးတေးရမှာမတေးမဲနဲ့ငါလည်းတည်တယ်လေအဲ तू ၆တကားတွေမများများနေတာဟာမင်းကစိတ်မရှိဘူးဆိုလို့ငါအဲ့ဒီခန်းထားလာမင်းတနမှန်ပြီးတော့တေယုံလေးပဲလေမင်းကလည်းအဲ့ဒါဘာမှရေးမကြည့်ဘူးဟုတ်တယ်မှန်တယ်ကြည့်ကြည့်ပါမှန်တယ်ကြည့်ကြည့်ပါဟုတ်ပါစေသူတို့ပြောပါစေမှန်မှန်နဲ့ဟုတ်ပြည့်ရပါပါလားမင်းရောက်တော့အဲ့ပြောစမ်းပါဘာလို့ဖြစ်တာမင်းကဒီလိုတကြည့်ရကျွန်တော်ကတေးမယ်ဆိုပြီးတော့ဟိုပြက်ဆက်တိုက်တော့ကလေကျွန်တော်တေးမယ်ဆိုပြီးအဲ့ထွက်သွားတော့တေးလို့ပြက်လိုက်အေးတေးတယ်တိမင်းကတန်းတေးဒါပဲမင်းမစိတ်မရှိဘူးသူတို့ပြက်တာကြောက်အောင်မမှန်ဘူးဟာတေးမယ်နေရာမဟုတ်ဘူးဟုတ်တယ်မမှန်မှန်နဲ့မှန်ပါဘူးသူပစ်လိုက်တဲ့နေရာကျွန်တော်သိမဲ့နေရာမဟုတ်ဟုတ်ကောင်မလေးကလည်းဟိုအကိုဆိုးရင်ပြီးတော့မင်းသမီးလောက်ပြတ်သွားတယ်အကိုဆိုးရင်မင်းကဇလန်းကိုမင်းထိန်တာလေအဲ့လိုချက်ပြောင်းတာဝိုးအဲ့ဒါကြောင့်မင်းတို့ပြဿနာတက်နောက်ဆန်တင်းနေတာဟာနောက်ဆန်တွေ့တာတွေ့တွေ့တာကျွန်တော်ဘူးဘူးတူလဲဟုတ်ပါပြီဟုတ်ပါပြီအဲ့ဒီမှာဟုတ်ပြီနေတော့မဲ့ဆဲဆဲမှာဒီကောင်တက်လာတာဒီလိုဖြစ်တာတကြီးခင်ဗျားနေလာပြီဟာအော်မာဝီခေါကိုယ်ကိုယ်ဘာဖြစ်တာလဲညီမလေးကိုယ်ညားတော့ကိုယ်သွားပြီကိုယ်ရအပီဂျီမန်ဝါပြီညီမလေးဟောအပီဂျီမန်လို့ရှိရင်ကိုယ်တစားစီဖြစ်သွားမှာပေါ့ခဏနေမှဖြစ်မှာကိုယ်ကမန်ငါသားမဟုတ်ဘူးညီမလေးကိုယ်မင်းညားတော့ကိုယ်ဘယ်ကတော့ကိုယ်နိုင်ငံမှာလောကလောကမှာညီမဟာตนน่ะแม่วาลฮะกูยิ่งเหลวไม่ปยาดากูยิ่งเหลวนี่มาไม่มีอ่ะเนาะเดี๋ยวจะช้อล่ะนะอ๋อไอ้หนูเราไม่มีอ่ะหูเนี่ยมาดิอาจารย์นี่อ่ะจี้หาเราเปล่าเปลี่ยนเปล่ากูยิ่งกูยิ่งไม่ตีกันมาดิญาติมานี่ตะกานี่ไปขอเราเปล่าเฉยเลยนะญาติมานี่กูยิ่งကိုကြီးလိုချင်တဲ့အရာလေးညီမလေးဖြည့်စီပေးပါညီမလေးကိုကြီးမျက်နှာကိုစစ်စစ်ကြည့်ပြီးတော့ကိုကြီးချစ်တယ်လို့ပြောလိုက်ပါလားဟင်ကိုကြီးညီမလေးတို့မောင်နှမတွေနော်ဟုတ်မောင်နှမချစ်တယ်ညီမလေးအာနားလိုက်တာညီမလေးကိုကြီးရင်ပတ်လို့ညီမလေးလက်လေးနဲ့ပြည့်ပေးထားပါလားဟင်ကောင်းတယ်ညီမလေးအဟုတ်ပါဘူးနာရည်ညီမလေးကြားလာကိုကြီးညီမလေးတုံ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 ဆိုတဲ့တန်နေရကိုကြီးနှလုံးသားထပ်ပေါ်တဲ့တန်နေနေပြီညီမလေးညားတော့ကိုကြီးကိုကိုကြီးပြေးပါတယ်ညီမလေးညီမလေးနားလေးနဲ့ကပ်ပြီးနားထောင်ညီမလေးကိုကြီးလက်ကြည့်ကိုင်းနော်ကိုကြီးမနေရတော့ဘူးညီမလေးကိုကြီးကြောင်းသိပါတယ်ဟိုးငယ်စဉ်တောင်ကြီးကလေးဘွားရွယ်ရအဖေနဲ့အမေကိုကြီးလောက်ကြံလိုက်ပြီးတဲ့နောက်ပိုင်းမှာစအဖေနဲ့အမေတိမ်မာသွားပြီးတဲ့အချိန်အစညီမလေးကိုကိုကြီးဘယ်တော့ဘယူးဆိုင်ခဲ့လဲညီမလေးကိုကိုကြီးဘယ်လိုဒီဘယူးဆိုင်ခဲ့လဲဆိုတော့ညီမလေးသိပါတယ်ညီမလေးဒီပဲလဲလိုက်ကိုညီမလေးကိုကြီးညီမလေးကိုငငယ်လေးတွေကညောတိုင်းတစ်ချောင်းကျိုးအောင်ရိုက်ဘူးလားတိပြားလေးလောက်ပါကိုကြီးဇက်ပူနာအောင်မရတော့ညီမလေးကိုကြီးတေးရတော့မယ်တေးခင်မှာကိုကြီးရဲ့နောက်ဆုံးဆန္ဒနေညီမလေးကိုဒုံမောင်တမားလေးဘယ်လောက်ချစ်တယ်ဆိုတဲ့အကြောင်းကိုအချင်းတစ်ခုလောက်စုံပြကြတယ်ညီမလေးကိုကြီးရှင်ငယ်ကခံစားချက်ပြီးတော့ထုံပြီးပေါ့ညီမလေးထာနေကိုပြန်ရတော့မင်းတယောဒီညီမဒီရေကိုကြီးတိမ်မောင်ညီမလေးပြောနေရညီမလေးညီမလေးကိုလူတယောက်တနေစီဝီရောလို့ပြီနှုတ်ဆက်ချင်မှုချည်ရဲ့ကိုကိုရဲ့ရင်ထဲမှာဝဲအာနားလိုက်တာအလွန်ကြီးရီတောကလီလီပြောပြောင်းညီမလေးတယောဒီညမလေးအင်းဒီရဲ့ကိုနှလုံးသားကိုမိဘကြောင့်တော့လူရရင်ခုမခပြေကိုတန်ဒီယောရှင်ဝေးတယောဒီညမလေးရဲ့
กุ๋ยตีโอเมโนโนสเคเรเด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 เฮียดีดีดีเฮียวมาเตะแม่มาตาแม่แม่มาเตะบาเปลี่ยนแล้วแม่ญามาเล่กุ๋ยดิเล่าหายังไม่มาเท็ดหรอบาเท็ดเอแม่เล่ตัวอ๋อเท็ดตาเล่ได้ใช่มั้ยล่ะงาบ้างงาเท่ๆๆมันเท่ๆๆมันเท่เนี่ยตั๊กๆเนี่ยงาแท้ไม่ดีเนี่ยงาแท้ไม่ได้เนี่ยเนี่ยยอสิญาติป่ะไปถ่าประจ๊าวฮะบ้านเนี่ยมีตะหนักใหม่มีตั้งเตียมาเลยกว่าเตียกันนี่ญาติเนี่ยสกาเนี่ยเปียวมาตะชิ้นนี่บาไอ้สู่ตันยอสิญาติมาเลยตั๊กๆๆมาเนี่ยเมนเอาเมนเอาตะหน้านี่ไปขนาดนี้อ่าเมนเอาตะหน้ามาต่อไปตั๊กเมียงาก้าเนี่ยแค่มาแล้วเตียกันนี่ญาติไปมาเลยกว่าเมน3เนี่ยจ่อเนี่ยพี่ดิมา3เนี่ยเหรอ3เนี่ยก็เป็นกว่าตั๊กๆๆมาเมียวใส่ไม่ชิตะหน้ามาพี่ตันเนี่ยไม่ใส่ไม่ชิหรอกตั๊กใส่ชิยังไม่ชิละพี่ๆๆตั๊กๆก็มาแล้วหนีซ้ํามาโลပြောเลยหรออ่าหนีซ้ํามาไอ้นี่อกูนลุงเอาว้าไม่ทันถ้ามาส่งเนี่ยเหรอฮะบ้านน่ะตะหน้ามันมีตั้งเตียมาแกละตะชิ้นนี่ไปสุดแล้วๆๆตะหน้าขนาดเล็กๆขนาดเล็กเนี่ยไม่ตะบี้หรอกจีนแน่เนี่ยไม่บาผิดเนี่ยเลยลูกเอ๊ะจันแน่หนูเลยจ้าใส่ไม่ชินวินดาดีคันเนี่ยตะอาใส่ชินยาวงาใส่ไม่ชินงากูงาโดใส่ชินโดๆๆก็ได้ดีตะบี้หรอกเนี่ยเนี่ยมาส่งมาตะญามาตะส่งมาเปียดแต่กันอันนี้กูเปียงญาโดเปียงแล้วกว่าเปียงลูกโดๆๆล่ะเตเตเมฆามาเตมาเตเวตะตะชินนี่โซเนี่ยตะตะตายโยติเนี่ยญาติมาลิลิเลกูเตกันนี่ปุญญมาอูนึกสัตว์อ่ะอ๋อมีเปล่าใส่ไม่เชยกูซูใส่တော့ไม่เชยได้มั้ยตะชินเนี่ยแหละก้องเลยปริตะกงูเลยตึกเลยอ๋อมีไอ้หลูตะชินแลโซมั้ยเมนตะมี่เนี่ยไอ้หลูโหหมองตะมะดิไอ้หลูเตกันนี่สกาดิပြောมั้ยซูง่าပြောบาบ้ามายีไม่จีกูဟုတ်တယ်แม่นเลยยีบ่ล่ะแม่นဟုတ်တယ်โตโตกะมาอี้เจ๋นแกเมนูอะคูไอ้นี่โหกระตองกระนี้นี่ผิดตัวเมนตะมี่บะลောက်อ้าหน่าเสียก้องเลยดีนี่มะลาတော်อู้หลุดตายั่วอูจน้อเมียนน่ะเนี่ยเปียนน่ะอ่าเมนูกว่าแกนาวไอ้หลุมะผิดจิมะผิดจ๋าสิเนี่ยเอ๊ะบะลောက်มาผิดมาบ่อูดีนี่ตะจี้ตีได้ใดเว้ยจน้อเมนตาไอ้เป็ดสักกะโหลเมนตาเลิกออกมาเลยဆိုလို့ရှင်จน้อว่าใส่ฉี่ด้วยก๋องหมုတ်ได้ด้วยจน้อเตินแน่คันมาจน้อนี่มาดีนี่แหละไอ้ใจเนี่ยตุตะเชนถ้าโถสุมะโถบ่เปียวเปียวไปดาโหตะเชนละสุมะได้แม้มะนิดกะตะเชนละจน้อเปียนบ่สุห้าวมาบิเอ๊ะตะเชนสุมาเมียไอ้โหเนี่ยมานี่อ๋อเมนูกว่าบ้ามาอี้ไม่จีเว้ยหอดดีดีขนาดนี้โอ้เมนูอ่ะตะมิ้วแกดีတော့อะกูดีนี่ดีนี่กูเมนตะมิ้วมันแน่ช่อขอได้เมนตะมิ้วลายตาไอ้หลูมันผิดจ๋าสิเนี่ย